SK Group ก็ตัวกอริยาနိုင်ငံเนี่ยဒါအခြေဆုံးစွမ်းရင်ကုမ္ပဏီကြီးပဲပေါ့เนาะသူလည်းဒီအရှိတောင်အရှာသူတို့လည်းဈေးကွက်ချဲ့တဲ့အနေနဲ့ဒါဗမာပြည်ကိုသူတို့ဘာပဲပြောเนาะသူတို့စိတ်အားထက်သန်တဲ့အတွက်ဒီထက်မှလာတယ်လာပြီးမှသူတို့ဟိုတင့်တော်တယ်ပေါ့เนาะသူတို့လိုချင်တဲ့ဟိုဟာဖြစ်တဲ့ပတ်နာကိုရှာတာပေါ့เนาะအဲ့အဲ့ဒီအတွက်ကိုသူတို့နဲ့ဒါသူတို့နဲ့ นิโกชิเอทလုပ်နေကာလာကြာပြီပေါ့เนาะဒါနောက်ဆုံး final ပြီးသွားလို့ဒါဒီ sign ထိုးတဲ့ပွဲပေါ့เนาะအဓိကတော့ပေါ့เนาะဒီနိုင်ငံထဲမှာလုတ်ဆရာတွေကအများကြီးရှိတယ်နောက်ဒီကိုတို့ဒီကုမ္ပဏီကြတော့လေလေဒီဆက်သုံးစီလောကမှာဒါရှင်းပြောရင်နောက်အရန်ကြတယ်ပေါ့เนาะနောက်အရန်ကြတဲ့အတွက်ဟိုရှေ့ကိုအမိလိုက်ဖို့ဆိုတော့အဲကိုတို့မှာဟိုတော်တော်လေးယုံရတယ်ပေါ့သူများတွေပို့ချိုးကြတယ်ပေါ့ဒါကိုတို့လု
ဒီလိုစီမှာနေပညာရှိတယ်ကိုရုလိုချင်တဲ့ဒီကွာလတီအရေးသွေးကောင်းနေရှိတယ်။နောက်သူတို့ပံပိုးနိုင်တဲ့အရာတွေအများကြီးရှိတယ်ပေါ့နော်။ဒါသူတို့ကလည်းကိုရုလိုကုန်ပြီမျိုးရွေးချယ်တဲ့အတွက်ဒါကိုရုလည်းဘာပဲဖြစ်ပေါ့နော်။ကိုရုနိုင်ငံရဲ့စက်တုံးစီအဆင့်တန်းကိုမြင့်ပေးစေချင်တယ်ပေါ့နော်။ကိုရုတူတဲ့နဲ့လုပ်မယ်ဆိုရင်ဒါအခက်အခဲတွေရှိနိုင်တယ်ပေါ့နော်။ဒါသူတို့နဲ့ကိုရု
ှိတယ်เนาะဟိုနီးပညာပိုင်းရလဲလို့တယ်ဒီခုနပြောပေါ့ဒီဒီငွေကြေးဒီတနအင်အားပိုင်းရလဲလို့တယ်ပေါ့เนาะဟိုဒါဒီဟိုအတူအဲ့လိုတွဲသွားမယ်ဆိုရင်အဲကိုရောဒီဒီနိုင်ငံမှာလဲကိုရောရှေ့ကိုမြန်မြန်အမိလိုက်နိုင်မယ်လေအဲဒီကနေတစင်လဲကိုရောဒါဒီဟိုနောက်ဆုံးဘာဖြစ်ပေါ့เนาะဒါဟိုနောက်ဆုံးဒီ brand တခုနိုင်ငံတကာအထိကိုတို့ဒါဟိုအတိမတ်ပြုတ်အောင်ဒါစ조사ပြီးလုပ်သွားမှာပေါ့နော်အမ်ထက်တင်တော့ဒါကိုတို့ကဒီလုပ်ငန်းကိုအရင်အရှင်းပြောမယ်ဆိုဒီလုပ်ငန်းဟိုလိုမျိုးသူများနေလို့အခါခွင့်တင်လို့လုပ်တာလည်းမဟုတ်ဘူးနော်ရှင်းပြောအရင်ဟိုဒါယူတွတ်တယ်ဒီဒီအလုပ်ကကိုတို့လုပ်တဲ့အလုပ်တွေကတခြားအလုပ်တွေရှိတယ်ဒါပေမဲ့အဲ့ဒါတွေကဟိုသူ့အတူဂျုံကျဲလို့လုပ်ခဲ့ရတာရှိတယ်တကယ်တမ်းဒီ73စီကိုကိုလုတ်ခဲ့တဲ့အချိန်အစပြီးအရန်သဘောကျတယ် crazy ဖြစ်တယ်ဟိုအရန်စိတ်ဝင်စားတယ်ဒါကြောင့်မို့ဒီဟာနဲ့ပတ်သက်ရင်တော့ကိုတို့ကလုံးဝဒါကိုတို့ဒီထဲမှာ face ထဲမှာလည်းရှိတယ်ဒါဒီ infinity energy of a new beginning ဒါဟုတ်လားဒီ18 July 2019ဒီကနေကိုတို့စမှာပဲအဆုံးစမရှိကိုတို့ကဒီဟာကိုဆက်လုပ်သွားမှာဒီနေ့ကျွန်တော်တို့အခမ်းအနားလေးကကျွန်တော်တို့ BUC နဲ့ PD Power Company တို့ခုရဲ့ကျွန်တော်တို့ joint venture လုပ်တဲ့ဟိုအခမ်းအနားပေါ့နော်ကျွန်တော်တို့ company နဲ့ဒီဟိုဒီ SK company Korea နဲ့ကျွန်တော်တို့ joint venture လုပ်ကြတာပါဟို SK company ဒီ Korea မှာ company တွေထဲမှာဒုတိယအကြီးဆုံးဖြစ်ပါတယ်ဟို Samsung ကတော့ပထမပေါ့နော်သူကဒုတိယအကြီးဆုံးဖြစ်ပါတယ်သူကဒီစီလုံငန်းမှာလည်းဒီ Korea မှာလည်းအကြီးဆုံးပါနောက်ပြီးတော့သူတို့စီလုံငန်းမှာလည်းဒီကဘာမှာလည်းလုပ်နေတဲ့ company ဖြစ်ပါတယ်ဆိုတော့သူတို့ company ကစီလုံငန်းပြင်တခြားလုပ်ငန်းပေါင်းများစွာရှိပါတယ် telecom လို့ပြောလို့လည်းရှိပါတယ်သူတို့ SK company ရဲ့ဟိုပြီးခဲ့တဲ့နှစ်ကဆို revenue က $143 billion လောက်သူတို့ run လုပ်ပါတယ်ကျွန်တော်တို့ local company အနေနဲ့ပေါ့နော်ဒီစီလုံငန်းကိုလုပ်ရတာကဟိုမလွယ်လှပါဘူးကျွန်တော်မှအခက်အခဲတွေအများကြီးရှိပါတယ်အဲ့တော့ဒီအခက်အခဲတွေကကျွန်တော်တို့ဒီ local company တွေအများဆုံးကြုံတွေ့နေရတဲ့အခက်အခဲတွေပါပဲအဲ့တော့ဒီကျွန်တော်တို့အရင်ဒီငွေကြေးမှာကျွန်တော်အခက်အခဲရှိရယ်နောက်ပြီးတော့နီးပညာစနစ်တွေမှာအခက်အခဲရှိပါတယ်အဲ့ဒီတော့ကြောင့်မလို့ကျွန်တော် foreign company ကနေပြီးတော့တခုကိုကျွန်တော်တို့လုပ်မယ်ဆိုပြီးတော့ကျွန်တော်တို့ရွေခဲ့တာပါအဲ့ဒီတော့ကြောင့်မလို့ကျွန်တော်တို့ဒီ foreign company တခုကိုကျွန်တော်တို့ရွေးချယ်ခဲ့ပါတယ်ရွေးချယ်တဲ့အခါမှာလည်းကျွန်တော်တို့ company နဲ့ attitude ချင်းတူတဲ့company vision ချင်းတူတဲ့ company culture ချင်းကိုက်ညီတဲ့ company ကိုကျွန်တော်ရွေးချယ်ပါတယ်အဲ့တော့ရွေးချယ်တဲ့အခါမှာ SK ကကျွန်တော်တို့အစဉ်ပြေဆုံးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ SK company ကိုရွေးချယ်ခဲ့တာပါကျွန်တော်တို့ company က CDO အတွင်းပါတယ် CDO အတွင်းနဲ့ပြီးတဲ့အခါကျတော့ကျွန်တော်ရဲ့ကိုယ်ပိုင်စီဇန်တွေကျွန်တော်တို့ CD ကျွန်တော်ပြန်ပြီးတော့ရောင်းတယ်
Tony Legome, General Hosil Nile, Yomare, Lungan Doni, Janet Cisania, Mipian Ware Harule, General Gomine, Pamu Yonchabini.